Chipperly, get rid of the gold. Nip your cut water, me, me, lie, me, toa, boule, me, la. Cosa me, e cosa me, get tongue, get a. Chittering a tue, a miane, lanza, ne, va.ရနေမလို့လေနံမဲအောင်စင်ဖြိုးလို့ခေါ်ပါလေခင်ဗျဟုတ်အောင်စင်ဖြိုးအောင်စင်ဖြိုးဟုတ်ကဲ့ဟာအကင်ကြီးတွေဘယ်ကလာလဲဩဇကိုင်းရခင်ဗျဩဒီနာဟိုဟာညောက်ကလာကျော်ဟာဩဇကိုင်းဟုတ်ကဲ့ဇကိုင်းအကိုကတည်ချင်တာဒီဒီတချင်းရေးထားတဲ့ပုံမှန်ဒီဟိုနှမျိုးပေါ့နော်အနေအမြင့်နဲ့ကြီးလဲကစားပြအဲ့လိုမျိုးဆိုမဆိုပြီးတော့စိတ်ကူးလေးပေါ့အဲ့ဒီဟာလေးဟုတ်တယ်ကျန်တာဟုတ်ကဲ့ဟုတ်ကဲ့တချင်းကအရင်ကတည်းကကြိုက်ခဲ့တာတော်တော်ဟိုကြာခဲ့ဟိုဆိုလဲဆိုကြည့်ကျင်တယ်ဒါမဲ့အခုနောက်အကိုပြောသလိုနည်းနည်းလေးခတ်တော့ဖြစ်ပါမလားဖြစ်ပါမလားဒါမဲ့ဖြစ်အောင်ဆိုမယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ဒီတချင်းကိုရွေးခဲ့လိုက်တာဒီလေးပုံမှန်စကားပြောတဲ့လေတန်ကဒီတိုင်းပဲလားဒီနေ့နည်းနည်း week ဖြစ်နေလားအိုက်ရှာတတအတန်ပါနေလားနေမကောင်းလို့လားဒီမလာခင်ကျွန်တော်3-4ရက်လောက်ကတောက်လျှောက်ချောင်းနေဆိုးနေခဲ့ဟာအဲ့ဒါဟုတ်သိကောင်းနေတာချုပ်တာနော်ချုပ်တာချုပ်တာသုံးတွဲဆိုမယ်ထင်တာအနှစ်ယောက်ပါလာလားပေါ့သုံးတွဲသချင်းဆိုတော့လေတကယ်ကိုမထင်ထားတဲ့အနှိမ့်နဲ့အမြင့်ကိုဟစ်လုပ်ပြီးတော့ဆိုတယ်တကယ်ကိုအရေးချင်းနေအများကြီးအများကြီးအများကြီးရှိနေလို့ထင်တယ်ဟုတ်ကျေးဇူးပါခင်ဗျအဲ့တော့ဒီအခုအချိန်ကညီလေးရွေးချယ်မှုလောက်ရမယ့်အချိန်ဖြစ်တဲ့ကိုရဲမန်နီနေခင်ဆိုတဲ့လက်ဆိုတော့ဒီဇိုင်နာနဲ့ဘယ်သူ့ကိုရွေးမလဲပေါ့နော်ဘယ်ဦးဒီဇိုင်နာကမျိုးစုံညီလေးဝှစ်ချင်တယ်လို့ချုပ်ပြီးလို့ရတယ်နော်သူတို့ကတည်းကတချင်းမဆူပါမှာ။ဂျားလေးအကြံပေးချင်တာကတော့ဘဲဥ क्वे စေးချင်တယ်။ဟုတ်တယ်။ဒီလိုရလို့ရွေးချယ်မှုပေါ့။အဲ့တော့အဲဟိုဘက်ကတော့ဒီဇိုင်နာဘဲဥလို့ခေါ်ပါတယ်။ဒီလိုလဲကြီး။မင်းဒီကတော့လည်းအကွန်းတော့ရွေးပါ။လဲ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 ကိုလင်းလင်းကိုရွေးပါမှာကွာ။Okay. Okay. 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 Ok